ကိုယ်လို့ချိန်မှာကိုကားကောင်းပြီးကျန်းမာဖို့လိုအပ်တယ်။ဗိုက်တာမင်မလုံလောက်တဲ့ယာရင်အားပြည့်မလို့လား။ဒီသက်ဖို့ကျန်းမာစေတဲ့နီလန်းရှိရလေ။လုံလောက်တဲ့ခွန်အားနဲ့ကိုယ်ခန္ဓာစွမ်းရည်အတွက်ဗိုက်တာမင် C နဲ့ဗိုက်တာမင် B အုပ်စုအထူးခြားပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုကျန်းမာစေတဲ့ NFC ။နေပြည်တော်မှာဒီကနေ့ပြုလုပ်တဲ့အန္တရာယ်အန္တရီပါတီရဲ့ယာယီဌာနချုပ်ရုံွယ်ဖွင့်ပွဲကိုသမရဝင်းမြင့်နဲ့နိုင်ငံတိုင်မင်ဂန်ပုဂ္ဂိုလ်ဒေါန်ဆန်းစုကြည်တို့ကိုယ်ရင်တက်ရောက်ကြပါရတယ်။ဒေါန်ဆန်းစုကြည်ကပါတီရဲ့ဥက္ကဋ္ဌ အဝင်မြင့်ကပါတီရဲ့ဒုဥက္ကဋ္ဌအနေနဲ့တရားတာဖြစ်တယ်လို့အနေရီဘက်ကသတင်းထုတ်ပြန်ထားပြီးဖွဲ့မွေးကိုတရားလာတဲ့ဒေါန်ဆန်းစွကြည်ဟာလည်းနိုင်ငံတော်အဆောင်ယောင်ဖြစ်ရရှိထားတဲ့မတော်ရင်ကိုမသုံးပဲကိုပိုင်ကားစီးလာတာကိုတွေ့ရပါတယ်။ဒါဟာပြောင်းစုဆိုရဖွဲ့ဝင်တွေပါတီစီယောရေးလုပ်ငန်းစတင်ဆောင်ရွက်ခွင့်ရှိပြီလို့ရွေးကောက်ပွဲကော်မရှင်ကည inja ပြီး၄ရက်ကြာမှလူမြင်ကွင်းကိုပထမဆုံးထွက်လာတာလည်းဖြစ်ပါရတယ်။အခုဖွင့်လှစ်လိုက်တဲ့ဌာနချုပ်ရုံခွဲကိုရွေးကောက်ပွဲပြီးချိန်အထိ၅ရက်အုံပြုသွားမှာဖြစ်ပြီး ပါတီရဲ့ CC စီဝေးရုံနဲ့ကိုစလေလောင်ရွေးချယ်ရေးလုပ်ငန်းတွေကိုအဓိကထားလို့ဆောင်သွားမှဖြစ်တယ်လို့သိရပါဗျ။ပါတီရဲ့ရွေးကောက်ပွဲအောင်နိုင်ရေးရုံးကိုပဲနေရာမှာထားမယ်ဆိုတာမဆုံးဖြတ်သေးသေးပေမဲ့ရွေးကောက်ပွဲအောင်နိုင်ရေးကိုဒေါန်ဆန်းစုကြည်ကိုရိုင်းဦးဆောင်မှာဖြစ်တယ်လို့ပါတီရဲ့ဒုဥက္ကဋ္ဌတစ်ကပြောပါဗျ။အောင်နိုင်ရေးမှာပါရာဖို့ဒီပါတီအင်းင်းနဲ့ဆိုတော့သူပါတီရှိုံးရေးလုံးပိုင်ကိုရှိတယ်ဆိုတော့အောင်နိုင်ရေးလည်းသူတို့ထည့်ရတာပေါ့ဗျာ။နော်။ကျွန်တော်ပြောရဲ CC တို့ဖွဲ့လုံးပါပါတယ်လို့နော်။အဲ့ဒါဆိုတာမင်္ဂန်ဥက္ကဋ္ဌပြန်ဆောင်ရတယ်လို့ပြောလို့ရမှာခင်ဗျာ။အာယူတော်ရပြီဗျာ။ဥက္ကဋ္ဌ ကုဇလဲလောင်းရွေးချယ်မှုနဲ့ပတ်သက်လို့သတိထားပြီးရွေးချယ်ဖို့ ਨੇ ရွေးမမားဖို့ကိုတောင်ဆန်းစုကြီးကဒီကနေ့မှအဓိကမှာကြားထားတယ်လို့လဲဆိုပါရဲ။အဲ့တော့ကို့စီကလုံလဲတယ်လို့လားရေချင်းမပြည့်ဝအောင်ဆိုရင်ဘယ်သူနေနာလဲဆိုတော့တိုင်မြည်လဲနေနာမှာ။အဲ့ဒါကြောင့်မို့ကိုတိုင်မြန်ကပုံပေါ်ကျွန်တော်တို့ထေချာမှပါတော့တာ။ကုဇလဲလောင်းရွေးချယ်ကြီးတို့တို့အရေးကြီးတယ်အဲ့လေ။အဲ့တော့သေသေးချာချာလုတ်ပါ။ကိုချထားတယ်မဟုတ်ကိုကိုတိုင်အကောင့်တွေပို့ပါဖို့။ဆိုလိုချင်တာကျွန်တော်တို့ကိုလည်းပဲလိုက်မှုမရှိပဲနဲ့လုတ်ပါလို့ဆိုပြီးပြောတာပါ။ 2020ထရီရီရီကောက်ပွဲ ਉਹ လာမယ့်နိုဝင်ဘာလ10ရက်နေ့မှာကျင်းပသွားဖို့ရှိနေပြီဆက်လက်ပြီးတော့အစိုးရဖွဲ့နိုင်တဲ့အထိတရားသဖြင့်ရှင်းပြိုင်သွားမယ်လို့လည်း एनडी ဘက်ကပြောဆိုထားပါတယ်ခင်ဗျာ